စစ်ဆောင်စခန်းထဲကိုအလှူရှင်ကားစီးလာနေတာမြင်ရင်အ ਨੇ ဆုံးတော့ဒီနေ့တနက်စာဟင်းကောင်းနဲ့စားရပြီဆိုတဲ့ပိတိမြတ်ဝန်းတွင်နဲ့ကလေးလူငယ်လူလက်လူကြီးကိုစီကိုစီပကံခွက်လေးတွေကင်ပြီးဟိုတစုဒီတစုနဲ့ကားရှိရာကိုရောက်လာတတ်ကြတာပါ။အဲ့ဒီနေ့ကတော့အသားဟင်းတစ်ခွက်နဲ့သူတို့ဥရှင်ရတယ်လို့စစ်ဆောင်ပြည်သူတွေကဆိုကြပါတယ်။အလှူရှင်မလာတဲ့နေ့တွေဆိုရင်သူတို့တဲကပါလာတဲ့ဆန်ကိုချက်ပြီးဝေစားမျှစားနေရတယ်လို့ဆန်မရှိတော့လို့ထမင်းမစားရတဲ့နေ့မျိုးတွေလည်းရှိတယ်လို့ပြောပါတယ်။သူတို့ကိုအညာပြတိုင်းတောင်လေးများအဖွဲ့ကအစားအစာနဲ့အသုံးဆောင်ပစ္စည်းတွေမကြခဏတွားရောက်ကူညီနေတာပါ။သူလူရှင်တွေမရှိတဲ့အခါကျရင်တော့ကိုယ့်အကူဖြစ်တယ်လို့အလိုသူများနေရပေးထားတဲ့ဆန်အနေနဲ့ချက်စားတာပေါ့နော်။အလူရှင်တွေရှိတဲ့အခါကျရင်အလူရှင်တွေကြိုးရထမင်းကိုစားတယ်။ဒါလူလည်းခေါ်မိတယ်။တယ်လို့ဒုက္ခရောက်နေကြတဲ့အနေလာလူတွေတို့ကြောင့်မလို့ကျေးဇူးလည်းတားရည်တင်တယ်။ကိုယ်တငယ်ချင်းလေးတွေအပေါင်းအသင်းတွေဆန်တပြီလေးတွေပေါ့နော်။တငယ်ချင်းတွေဆိုတော့ပုံပေးကြတယ်လေ။အနာဟာလေးတွေကဝေးမြစားကြတယ်ပေါ့။စီပြေရှောင်ရင်တန်းလန်းပေါ့လေ။အကုန်ဝေးမြစားကြတယ်။အလူရှင်လာတဲ့အခါကျတော့လည်းအလူရှင်လာတယ်လို့ခေါ်ပြီးစားရတယ်။မလာလို့ရှင်ကတော့အန်တီတို့ကမစားရဘူးဒီစစ်ဆောင်စခန်းထဲကပြည်သူတွေကတော့ပြီးခဲ့တဲ့ဇွန်လဆန်း9ရက်ကစစ်ကောင်စီတပ်တွေရွာထဲကိုရန်တမ်းပစ်ခတ်ပြီးစစ်ကြောင်းထိုးခဲ့တဲ့စကိုင်းတိုင်းဆလင်းကြီးမြို့နယ်မှာရှိတဲ့ခြေရွာတွေကပြည်သူတွေဖြစ်ကြပါတယ်အဲဒီနေ့ကထွက်ပြေးလာတဲ့ပြည်သူ900ကျော်ထဲမှာအများစုကစစ်သားတွေရွာထဲဝင်စီးချိန်ဘာဆိုဘာမှယူမလာနိုင်ပဲအသက်ပေးကနေလွတ်မြောက်ဖို့မိသားစုလိုက်ကမန်းကရမ်းပဲထွက်ပြေးခဲ့ကြရတယ်လို့စစ်ဆောင်ပြည်သူတွေစီကသိရပါတယ်ရွာကနေထွက်ပြေးရတဲ့သူတွေထဲမှာတော့ကလေးတငယ်တွေနဲ့အမျိုးသမီးတွေကအများဆုံးဖြစ်ပါတယ်။စစ်သားတွေရွာထဲဝင်လာတဲ့အချိန်တားငယ်သမီးငယ်ကတစ်ဖက်တက်ကြီးရွယ်အိုမိဘနှစ်ပါးကတစ်ဖက်နဲ့တနက်တန်တွေကြားတဲ့အသက်လူပြီးထွက်ပြေးခဲ့ရတဲ့အကြောင်းကိုစစ်ဆောင်အမျိုးသမီးတအူးကအခုလိုပြန်ပြောပြပါတယ်။တလာခွဲလောက်ရှိပေါ့။ကိုကျော်ဆိုနှစ်လလောက်ပြေးတော့မှအမားတို့ကအင်္ဂလိပ်လိုပြေးရလား9ရက်နေကနေထွက်ပြေးခဲ့ရ။ဝတ်တဲ့ကောင်တကူနဲ့ကလေးတွေနဲ့အဖေနဲ့အဲ့လာပဲလုံအောင်ရုံးခဲ့တယ်ဒီကနေ့ကြာရနေပြီလို့ကိုထွက်ပြင်းနေလန်းလန်းလေးကြားတဲ့လိမ်မြန်ဘုံကျဲတော့ကြားတယ်ကြာကိုမှပုံပြီးပုံမှပုံရတာကိုတက်ကိုပဲမနဲ့လူနေခဲ့ရတာအဲ့ချိန်လုံးကပါရပါမလည်းများရောထွက်ပြင်းတယ်ဒီမဲဟိုမှာလည်းရောလူပြမှာလည်းမစလာလည်းတော့လူပါလေအခုဆိုစစ်ဆောင်စခန်းထဲရောက်နေကြတာနှစ်လဝန်းကျင်ရှိလာနေပါပြီအခုချိန်ထိဘသူမှရွာထဲပြန်မဝင်နိုင်သေးပါဘူးပြန်ဖို့ဆိုလဲနေစရာအိမ်ပါမရှိကြတော့ပါဘူးလို့ဆိုကြပါတယ်စစ်ကောင်စီကကျင့်သုံးတဲ့ကျူပင်ခုတ်ကျူငုံမကြံမူဝါဒအတိုင်းအိမ်တွေကိုမိရှို့ယုံနေမှာကပူရိုဇာနဲ့ပါထိုးကော်သွားကြတယ်လို့စစ်ဆောင်တွေကပြောပြကြပါတယ်ဘသူမှမဝင်ရဲကြဘူးအမားတို့အိမ်မှာအမားတို့ရွာဆိုရင်ရွာပြက်ကြီးလို့ဖြစ်နေလားအင်ဂျီအများကြီးပဲအမားတို့ပတ်ပတ်လဲဆိုအပင်တွေလည်းမရှိတော့ဘူးဘာဆိုဘာမှမရှိတော့အမားတို့ဆိုရင်မိရရှို့ခံရတယ်မိရိုးတဲ့အပြင်ကိုဘလူဇာနဲ့လည်းထုတ်ပြတာတပင်းလို့ဆိုတပင်းမှမရှိတော့ဘူးကို့မှာအိမ်စားဖို့ရတဲ့ကောအနည်းနဲ့လာလာစူးစောင်းလာတယ်ပြင်းစီလည်းဘာတစ်ခုမှလည်းမရဘူးအမားတို့ဆိုတော့ဆက်ချုပ်တာဆောင်းလေးချဖို့အတွက်ကိုပတ်စံကိုတုံးနေလောက်စူးခဲ့ရတာကိုစူးရတဲ့ပတ်စံပြင်းစီတို့ဒူရတော့နိုင်မိုင်လေးနဲ့ဖြည့်စီသွားတာဘာတော့မှမကျေနပ်ဘူးမရှုခံရတာဆိုတော့လေအမားတို့ထိတ်ဆုံးကရှုခံရတာပါဘာပြင်းစီမှမရှိမရလိုက်ပါဘူးအခုပြန်ဝင်မယ်ဆိုတော့လေဘလို့မှပြန်ဝင်လို့မရပါဘူးအမားတို့မှနောက်ပြီးကြတော့ဒီအိမ်ဆုံးရှုံးမှုများတဲ့အပြင်အိမ်ဝင်တွေရောပါစောပိုင်းကတိတ်နေလို့ပြောပါတယ်ဒီစခန်းထဲကစစ်ဆောင်တွေဟာအချိန်ကြာလာတာနဲ့အမျှသူတို့မှပါလာတဲ့ဆန်စီစားကအစစားစရာတွေကုန်လုံးလေးပါဖြစ်လာလို့ရှေ့ကိုဝမ်းရည်အတွက်ပူပန်မှုတွေလည်းရှိနေကြတာပါနေရပြန်ဖို့ဆိုတာလဲသူတို့ရွာဟာစစ်တပ်ကမီးရှို့သွားလို့ရွာပြည်ကြီးတစ်ဖွဲ့ဖြစ်နေတာရဲ့စစ်ကောင်စီတပ်ရဲ့ရန်ကိုလည်းမလွန်ဆန်နိုင်တဲ့အတွက်စခန်းထဲမှာပဲတရက်ပြီးတရက်ထမင်းလာကြွေးမဲ့အလှရှင်တွေကိုမျှော်ရင်းဆက်ပြီးတောင်းတနေကြအောင်မှာပဲဖြစ်ပါတယ်